ိုပိုင်မရှိတဲ့သူတွေကအိမ်တလုံးဆုံးရှုံးရတဲ့ခံစားချက်ကိုဘယ်သိမလဲလို့တဲ့ပြောလိုက်တဲ့ပိုင်ဖြိုးသူဆယ်လီပေါ်ပရိသတ်ကြီးအားလုံးပဲမင်္ဂလာပါခင်ဗျာရုပ်ရှင်လောကမှာအောင်မြင်ချော်ကြားပြီးတော့ပျော်ရွှင်ပွဲအိမ်တော်ရေးကိုပိုင်ဆိုင်ထားတဲ့မင်းသမီးကျော်ပိုင်ဖြိုးသူကိုတီးကြမယ်လို့ထင်ပါတယ်သူမဆိုရင်တော့2019ခုနှစ်အတွက်ရုပ်ရှင်ထူးချွန်စုအကယ်ဒမီပေးပွဲမှာတရေမဘလူးမနဲ့မိမက်ပြိုရုပ်ရှင်ဖြင့်အကောင်းဆုံးအမျိုးသမီးဇက်ပိုးစုကိုထိုက်တိုက်တန်တန်ရရှိခဲ့သူပဲဖြစ်ပါတယ်ရုပ်ရှင်ရိုက်ကူရမှလည်းကြာရစေဟုတ်ကိုပြည်ပြန်အောင်တည်ဥဆောင်နိုင်တဲ့အပြင်သူမရဲ့စိတ်ဓာတ်ဟာလည်းအတူယူအားကျစရာကောင်းလောက်ပါတယ်လက်ရှိမြန်မာနိုင်ငံမှာဖြစ်ပေါ်နေတဲ့လူမှုလှုပ်ရှားမှုတွေကိုလည်းဖေဖော်ဝါရီလတည်းကစတင်ပြီးတော့ပါဝင်ခဲ့သူဖြစ်ပြီးနေစဉ်ရက်ဆက်မမောနိုင်မပန်းနိုင်လမ်းမပေါ်ထွက်ကပြည်သူတွေနဲ့အတူတူဆန္ဒထုတ်ပေါ်ခဲ့တာကြောင့်ပုံမှန်ငါးငါကာကြီနဲ့တရားစွဲခံထားရပြီးတော့လက်ရှိမှာလွတ်မြောက်နယ်မြေကိုရောက်ရှိနေပါတယ်တမအာဇီဝလှုပ်အားနဲ့စီးပွားရှာရတဲ့သူတွေအတွက်ကိုပိုင်အိမ်တလုံးပိုင်ဆိုင်ဖို့ဘလောက်ခက်ခဲလဲဆိုတာကိုသူတို့ဘယ်သိပါမလဲဒီတွေစီကခိုးထားဝတ်ထားတဲ့ငွေတွေနဲ့ထားစရာမရှိအောင်ချမ်းသာနေကြတာကိုပိုင်အိမ်တလုံးတော့မပိုင်နဲ့သူတို့လက်အောက်ခံထားရနေဆရာသွားတွေကလည်းသူတို့ခိုင်းသမျှလုံးမှာပါပဲသူတို့မှအိမ်မပိုင်ဘူးလားကျွေးနေစနဲ့စောက်ထားတဲ့အိမ်ကလေးဆုံးရှုံးလိုက်ရတဲ့ခံစားချက်သူတို့ဘယ်သိပါမလဲဆရာနာရှင်စနစ်အမြန်ဆုံးကြရှုံးပါစေလို့ပိုင်ဖြိုးသူကသူမရဲ့လူမှုကွန်ရက်စာမျက်နှာပေါ်မှာရေးသားဝေမျှထားပါတယ်သူမဆိုရင်တော့ခက်ခဲကြမ်းတဲ့လူမြောက်နယ်မြေတွေကိုရောက်ရှိနေတယ်လို့အမှုပညာအတိုင်းဝိုင်းမှာတစဉ်သိရှိရပါတယ်ခင်ဗျာဟုတ်ကဲ့ပါခင်ဗျာအခုလိုမျိုးအမှုပညာသတင်းလေးတွေကိုပေါ်ပေါ်ပါပါလေးကြည့်ဖို့အတွက်ဆယ်လီပေါ့ကိုမမေ့နဲ့နော်